မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့အုံထမင်းနဲ့ကြက်သားဟင်းလေးချက်စားကြရအောင်နော်အုံထမင်းကိုဒီ ready made လာတဲ့ထိုင်းကလာတဲ့အုံဒီဘူးနဲ့ချက်မယ်နော်အခုဒီထဲမှာကအဆန်ကိုရေဆေးထားတယ်နှုတ်စီဘူး၅လုံးဆိုတာကဒီထမင်းအိုးထဲမှာပါတဲ့ခွက်ပေါ့နော်အဲ့ဒီခွက်နဲ့၅ခုထည့်ထားပြီးပြီအဲ့ဒီလားဆိုလို့ရှိရင်ကျမကဒီဆန်ကိုကြတော့ကျမအမြဲထည့်နေကြကရေက6လုံးခွဲထည့်ရမယ်နော်5လုံးဆိုရင်6လုံးခွဲထည့်ရမယ်အဲ့တော့ဒီမှာအုံတို့ကိုကြတော့3မှုထည့်မယ်ရေကိုကြတော့3မှုခွဲထည့်မယ်အဲ့လိုအချိုးနဲ့သွားမယ်နော်ဘာဖြစ်လို့လဲဆိုတော့ဒီကအုံဒီကကြတော့ဗမာပြည်ကကျမတို့ရိုးရရားတို့ဟာလိုမျိုးလက်လက်ဆက်ဆက်ကြိတ်တာမဟုတ်ဘူးเนาะဒီလိုဘူးနဲ့အစီထုတ်ထားပြီးသားရေရလည်းလုံးဝမရောဘူးပဲနဲ့သူကတကယ်ကိုပြစ်နေနေတာအဲ့တော့ကြောင့်မလို့အုံးဒီကို3လုံးပဲထည့်မယ်ရေကိုကြတော့3လုံးခွဲထည့်မယ်ဒါကဆန်5လုံးအတွက်ကိုပြောတာเนาะဒီခွက်ကလေးနဲ့ပြောတာเนาะထမင်းအိုးထဲမှာပါတဲ့ခွက်ကလေးနဲ့ဒီကောင်ကပုံစံချက်နေကြပုံမှန်အတိုင်းအုံတို့ကိုထည့်လို့မရအောင်ရေကိုမြလေးနည်းနည်းရောပေးရတယ်ဒါမှမဟုတ်ရင် तू ကကြက်ဖို့ကမလွယ်ဘူးဘာလို့ तू ကအရန်ကိုပြစ်နေတယ်အစီကလည်းလုံးဝမပါဘူးရေကလည်းလုံးဝမပါဘူးအဲ့ဒါကြောင့်မလို့ဒီလိုအချိုးနဲ့သွားမယ်ပြီးရင်စီရလည်းဒီခွက်နဲ့တစ်ခွက်လုံးထည့်မယ်ဘာဖြစ်လို့ဆိုတော့ဒီအုံးသီးထဲမှာအစီလုံးဝမပါတဲ့အတွက်ကြောင့်မလို့ပုံမှန်လက်လက်ဆက်ဆက်ကြိတ်တဲ့အုံးသီးဆိုလို့ရှိရင်တော့စီကို1 teaspoon ပဲထည့်လို့ရတယ်နော်ဒီဟာဆိုလို့ရှိရင်တော့ဒီလိုတစ်ဘူးလုံးထည့်ရမယ်အခုအရသာအတွက်စားနည်းနည်းထည့်လိုက်မယ်နောက်ပြီးလို့ရှိရင်တကြားထည့်ရမယ်နော်ဒီစားနဲ့တကြားကတော့ကိုကြိုက်တယ်လို့ထည့်လို့ရတယ်ဒါပေမဲ့စားနဲ့တကြားနဲ့ပေါ့သွားရင်လည်းအုံနမင်းအရသာဖြစ်အုံနမင်းဆိုတာတော့တကယ်တော့တကယ် healthy food လို့မျိုးပေါ့နော်စီတွေစားတွေတကြားတွေရှောင်မယ်ဆိုလို့ရှင်တော့အဆင်မပြေဘူးသူကတော့အရသာကိုဦးစားပေးတာပေါ့နော်ဆိုတော့အရသာကောင်းအောင်လို့ချက်မယ်ပြီးရင်စက်တော်နီးဥလေးတွေလည်းထည့်လိုက်မယ်စောနာတော့ကရေအချိုးကိုတော့မှတ်ပေးထားပါနော်အဲ့ဒီလိုမျိုးပဲသွားမယ်နှုတ်မလို့ရှိရင်ဗမာပြည်မှာတော့ချက်တလို့မျိုးကြိတ်တယ်လက်လက်ဆက်ဆက်အုံးရင်လိုမျိုးအချိုးထည့်မယ်ဆိုလို့ရှိရင်ဒီအုံးသမင်းချက်ဖို့ကမလွယ်ဘူးပြီးတော့ကျမတို့ဒါထမင်းပေါင်းနဲ့ချက်မှာเนาะ rice cooker နဲ့ချက်မှာဖြစ်တဲ့ကြောင့်ပေါ့နော်စောနာပြောသလိုမျိုးကိုချက်နေကြဆန်အချိုးနဲ့သူ့ရဲ့ရေအချိုးတိုင်းသွားမယ်အခါမှာအုံးသီးကိုတဝက်ထည့်မယ်ရေကိုတဝက်ထည့်မယ်เนาะကဲအခုအားလုံးပြင်ဆင်ပြီးပြီဆိုတော့ထမင်းအိုးနဲ့ချက်ပြီးတော့အောက်နဲ့ထည့်ပြီးချက်လိုက်ရုံပဲပေါ့နော်အားလုံးအစင်းစင်းဖြစ်ပြီးစားတွေတကြားတွေနဲ့ရတာအားလုံးအစင်းစင်းဖြစ်ပြီးအုံးသမင်းကိုချက်ထားတဲ့အချိန်မှာအခုဘာချက်မလဲဆိုတော့ကြက်သားဟင်းချက်မယ်ကြက်သားဟင်းချက်တဲ့အခါမှာဓာတ်ပေါက်တို့ထောပတ်ထမင်းတို့လိုမျိုးချက်တဲ့အခါမှာထည့်တဲ့ကြက်သားနှက်လိုပုံစံမျိုးချက်ဘူးနော်အုံးဒီကဤတဲ့အတွက်ကြောင့်မလို့နော်ဒါစပလင်နဲ့ချက်မယ်ဒီမှာစပလင်အစင်းသစ်ဖြစ်ပြီးဂျင်းကြက်သွန်ပြူကြက်သွန်ဒီအားလုံးအစင်းသစ်ဖြစ်ပြီးအခုအရသာအတွက်ပထမအဆုံးစားကိုထည့်လိုက်တယ်ဒီနေ့ဒီစပလင်နဲ့ချက်ပြတဲ့ဟင်းကတော့လုံးချက်ချက်ပါနော်ပြီးပြီဆိုလို့ရှိရင်ဒါကတကြားပြီးရင်စနွေးဖုံးပြီးပြီဆိုရင်ဒါကတော့ငရုတ်သီးအယောင်တင်မှုန့်ငရုတ်သီးအယောင်တင်မှုန့်ကလည်းဒါကျမကိုရီးယားအယောင်တင်မှုန့်ကိုသုံးပါတယ်နော်ဗာတစိတ်ကိုသုံးတယ်လို့ကျမကိုမေးတဲ့အတွက်ကြောင့်မလို့နေကိုရီးယားတစိတ်ကိုသုံးတယ်ဒါကတော့ဟွန်တချီငါးမှုတ်ဒီဟွန်တချီငါးမှုတ်ကတော့သူကဂျပန်ကနေလာတာပါဒီဟွန်တချီငါးမှုတ်ကိုသုံးမယ်ပြီးပြီဆိုလို့ရှိရင်တော့ငပြားရည်ထည့်လိုက်ပါမယ်ချက်ကလည်းကျမဒီမှာက CP ချက်တွေလည်းရှိတယ်ပြီးတော့ရိုးရိုးအကောင့်သေးချက်တွေလည်းရှိတယ်ကျမအကောင့်သေးကိုပဲချက်လေးရှိတယ် CP ကိုချက်စားလေးမရှိဘူးဘာလို့ဆို CP ကအရသာမရှိဘူးပွားကြီးနဲ့လေဘလောက်ပဲကိုအရသာတွေထည့်စစ်ပြဟင်းနဲ့မလိုက်ဘူးအဲ့တော့ကျွန်မချက်အသေးလေးကိုပဲသုံးတယ်သူ့ကိုလုံးချက်ချက်တဲ့အခါမှာများသောအားဖြင့်တော့ဒီချက်ကအရင်နှုတ်တဲ့အတွက်ကြောင့်မလို့လုံးချက်လိုက်ပြီးစီပြန်ပြီးဆိုရင်ကိုရေနောင်ထည့်စေအောင်မလို့တော့ပဲနဲ့နူးသွားတယ်ပေါ့နော် ဒီ
ဒီအုံးသမင်းနဲ့တကယ်လိုက်ဖက်တဲ့ကဒီစက်သားဟင်းကအဲ့လိုစပလင်နဲ့မှုမှုလေးနဲ့ပေါ့နော်မအီအောင်ချက်ထားတဲ့ဟာပေါ့အနှစ်ဒီအသိများလို့ရှင်းကြတော့ဘလို့ခေါ်မလဲဆိုတော့အီသွားတယ်ထမင်းကလည်းအီပြီးသားလေအခုကဒါစပလင်ကိုလည်းထုထားတယ်နော်ပြီးရင်ကျက်တော့အနီးပါလှီးထားတယ်နှုတ်ဆင်းထားတယ်ထည့်မယ်ပြီးရင်ဒါကကျက်တော့ပြူထောင်းထားတာထည့်မယ်ဂျင်းထောင်းထားတာထည့်မယ်ကဲပြီးပြီဆိုလို့ရှိရင်တော့ဒါစက်သားအတွက်ရတာတွေကလည်းနေပြီးကျက်တော့နေရလည်းထည့်ပြီးပြီဆိုလို့ရှိရင်ဒါနှုတ်ချက်ဖို့အတွက်ပေါ့နော်ကဲအခုနောက်ဆုံးမှာတော့စီကိုထည့်လိုက်မယ်ပြီးပြီဆိုရင်သူ့အမီးပေါ်တင်လိုက်ပြီးပြီဆိုရင်ရေတွေဘာမှမထည့်နေအောင်နော်သူ့ကိုအဖုံးလုံအောင်ဖုံးဖားပြီးတော့သူ့ရေသူထွက်လာတဲ့အထိကိုကျမတို့ထားလိုက်ပါဦးမယ်ကဲအခုဒီလိုမျိုးပေါ့နော်တအားစပွက်လာပြီဆိုတဲ့အချိန်ကြာရင်အထက်အောင်ဝေးပေးမယ်ဒီအချိန်ထိကျမရေလုံးဝမထည့်သေးဘူးเนาะဆော့ပြောသလိုပဲဒီကြက်ကသူ့ရေနဲ့သူထွက်လာတာရဲ့ကျမဒီဆေးထားတဲ့ရေပေါ့เนาะကြက်သားဆေးထားတော့ရေဒါတွေကပြန်ထွက်လာတယ်အဲ့အချိန်ထိကိုကျမလုံးဝရေမထည့်သေးဘူးဒီလိုနဲ့နောက်မှလည်း तू ကနှူးသွားနိုင်တယ်လေတကယ်လို့ကိုယ့်ကြက်ကပါတယ်ဆိုလို့ရှိရင်တော့ဒီလိုအချိန်လေးမျိုးမှမထည့်နဲ့ကြက်ကအယောင်မပြောင်းသေးဘူးအယောင်ပြောင်းသွားတယ်သူ့ရေသူပြန်ခန်းသွားတယ်ဆိုတော့မှကြက်ကနူးဖို့လိုသေးရင်အဲ့ချိန်ကျတော့မှရေကိုထည့်မယ်ရေထည့်တာမလောနဲ့နော်ရေထည့်တာလောပြီးဆိုလို့ရှိရင်ကြက်သွန်းစိမ့်နှံကိုလည်းနှံစေတယ်ကြက်သားကလည်းအနှံ့မွေးတဲ့ဟင်းတစ်ခွက်မဖြစ်လာနိုင်ဘူးအဲ့တော့ရေမထည့်သေးပဲနဲ့သူ့ရေသူပြန်ပြီးတော့ထွက်လာပြီးတော့ပြန်ပြီးတော့ခန်းသွားတဲ့အထိကိုတင်ထားမယ်နော်ပြီးမှကိုယ့်ရဲ့ကြက်နူးမနူးကြည့်တာပေါ့ကဲအခုဒီမှာသူ့ရဲ့သူလည်းပြန်ပြီးတော့ခန်းသွားတယ်ဆရာလည်းဘဝဆူနောင်ပြန်နေပြီဆိုတဲ့အချိန်မှာကျွန်မကြည့်လိုက်တော့ကြက်သားနှူးနေပြီရေတောင်ထည့်စရာမလိုတော့ဘူးအနံ့လည်းအရှမ်းမွေးနေပြီစပလင်နံ့နဲ့ဆိုတော့ဒါတကယ်ကိုအုံးထမင်းနဲ့လိုက်ဖက်တဲ့ကြက်သားဟင်းတစ်ခွက်ကိုရရှိပြီနော်ဒီလိုမျိုးရရှိသွားပြီဆိုလို့ရှိရင်ဒီအချိန်မှာအရသာကိုမြည်ကြည့်အောင်မယ်နော်အရသာကိုနေရောပဲလားဆိုတော့ကျွန်မအတွက်ကတော့အခုအရသာလည်းအနေတော်ပဲနူးတာလည်းအနေတော်ပဲဒီအချိန်မှာကိုကြက်သားရင့်နေမှလို့ပေါ့နော်မနူးသေးဘူးဆိုရင်ဒီအချိန်ကျတော့မှရေကိုထည့်မယ်ထည့်လေရေကိုမြုပ်တယ်ဆိုရုံလေးပဲထည့်မယ်နော်တကယ်လို့ကြက်သားမနူးသေးဘူးဆိုရင်ပြောတာပေါ့နော်ရေကိုမြုပ်အောင်ထည့်မယ်စီတစ်ခါပြန်လာတဲ့အထိကိုစောက်မယ်အဲ့တော့အခုကျွန်မကတော့ရေထပ်ထည့်စရာမလိုတော့ဘူးဆိုတော့အလွယ်တကူပဲဟင်းတစ်ဖက်ကတော့ရရှိသွားပါပြီနော်ကဲခုဆိုလို့ရှိရင်အုတ်ထမင်းရလဲကြက်သွားပြီကြက်သားဟင်းရလဲ ready ပဲအခုဒါကတော့ပဲပင်ပေါက်ကိုလည်းတုတ်ထားပဲပြီးရင်ဗလာချောင်းကြော်လေးနဲ့စားဖို့အစင်းစစ်ပါပဲပဲပင်ပေါက်တုတ်တာကလည်းကျမအညံလှုပ်လိုက်မိပြီးတော့မပြလိုက်မိလွယ်လွယ်လေးပါပဲဒါကျမပဲတိချင်မတဲမိဘူးမေ့နေတယ်အဲ့အတွက်ကြောင့်မလို့ပဲပင်ပေါက်ကိုရေဆေးတယ်ပြီးတော့ရေပမန်းစုထဲမှာထည့်လိုက်တယ်ချက်ချင်းပဲပြန်ဆဲတယ်တမယာသီးညှက်တယ်ငုတ်သီးစိမ့်ညှက်ထည့်တယ်နှမ်းလေးထည့်တယ်ပြီးတော့စီချက်ကလေးနဲ့ထည့်တယ်ဒါပါပဲပဲပင်ပေါက်တုတ်ကဇက်နဲ့ပဲပြလိုက်တယ်နော်လွယ်ပါရတယ်နော်လွယ်လေးပဲပဲတိချင်မလုံးမိဘူးဆိုလို့ရှိရင်ကျမလည်းပဲတိချင်လုံးမယ်ဆိုရင်မေ့နေတာဆိုတော့လေကမန်းကရန်ပေါ့နော်တမယာသီးနဲ့သုံးမဟုတ်ရှက်လက်ကရည်နဲ့တုတ်လိုက်ရုံပဲနည်းနည်းလေးရင်နှွေးဖြောတာမမဆူတဲ့ထဲမှာကောက်ထည့်လိုက်ပြီးလို့ရှိရင်ချက်ချင်းထုတ်လိုက်တယ်ဆိုရင်ဒါဖြစ်ပြီးဆိုရင်ကိုကြိုက်တဲ့အချင်းထက်ငုပ်သီးစိမ့်ထည့်ပြီးဆိုရင်အစင်းင်းဖြစ်သွားပြီနော်ကဲဘာမှမခက်ခဲဘူးเนาะအလွယ်တကူနဲ့အရသာရှိတဲ့ဟင်းလေးတွေကိုချက်ပြပေးထားတာပါအားလုံးပဲကျမရဲ့ဗီဒီယိုဖိုင်ကိုကြိုက်နေတတ်တဲ့ဆိုရင် like and share လုပ်ပေးပါဦး subscribe လုပ်ထားဖို့လည်းမမေ့ပါနဲ့အောင်ရှင်အားလုံးပဲကျေးဇူးတင်ပါတယ်ပျော်ရွှင်ချမ်းမြေ့ကြပါစေ